အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့ပြန်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းနှင်းစောရဲ့တပတ်စာဒုက္ခကျေပွင့်တဲတော်ဘီရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကို subscribe မနေရသေးဘူးဆိုရင် subscribe လေးနေပြီးအားပေးသွားကြပါခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတိန်က channel ကနေစီတောင်းမြတ်တာပို့သားလိုက်ပါတယ်ခင်ဗျာ။ဒီအခုဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့တပတ်စာတဲတော်ပင်ရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးကြပါခင်ဗျာ။အားလုံးပဲကျေးဇူးတင်ပါတယ်ဆောင်းလာ။တော့တနေ့ကလေးသားသမီးတွေအတွက်နံပါတ်1ကကန်တာတာပေါ့နော်။နံပါတ်1ကန်တာတာကကြတော့အာဒါအလုတ်ကန်နေတဲ့ပတ်သက်တဲ့နမိတ်ပေါ့။အလုတ်ကန်နေတဲ့ပတ်သက်တဲ့နမိတ်မှာကြတော့နှလုံးသားမှာဓာတ်ဆိုင်နေတဲ့နမိတ်ကြပါတယ်။ဒါနှလုံးသားမှာဓာတ်ဆိုင်တယ်ဓာတ်3ကြောင်းဆိုင်နေတာပေါ့။အဲ့တော့တနေ့ကလေးသားသမီးတွေကအလုတ်ကိစ္စနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်။အလုတ်မှာစိတ်ညစ်စရာတွေတစ်ခုတစ်ခုကြုံရတတ်တယ်။နော်။အာဟိုအလုတ်လည်းအဆင်မပြေဒီအလုတ်လည်းအဆင်မပြေအဲ့လိုအဖြစ်အပျက်မျိုးတွေကြုံတွေ့ရတတ်တယ်။အလုတ်မှာအပြိုင်ဆိုင်တွေအတိုက်ခိုက်တွေအနှောက်အယှက်တွေများတတ်တယ်။နောက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့တနေ့ကလေးသားသမီးတွေဆိုရင်တော့ကိုယ်လက်ရှိလုပ်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထင်တော်တာတို့ကြံ့ကြတာတို့အဆင်မပြေတာတို့အဲ့လိုမျိုးတွေကြိုးတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအလုပ်ပြောင်းမယ်ရွှေ့မယ်တနင်္ဂနွေနေ့တနင်္ဂနွေတနင်္ဂနွေအလုပ်တစ်ခုနဲ့တစ်ခုကြောင်းဖို့ရွှေ့ဖို့စိတ်ကူးနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီချိန်မှာနည်းနည်းလေးစဉ်းစားသင့်တယ်သတိထားသင့်တယ်အချိန်ယူသင့်တယ်လို့အကြံပေးသင့်ပါတယ်နော်။နံပါတ်1ကတနင်္ဂနွေသားသမီးတွေရဲ့ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကလည်းနည်းနည်းလေးညံ့ပါတယ်။အဲ့တော့ဆွေမျိုးသားချင်းတွေပူပန်ရတာတွေစိတ်ညစ်စရာတွေကြိုးတွေ့ရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့အတိုက်ခိုက်ကင်းတယ်အနှောက်အယှက်ကင်းတယ်ညံကင်းတယ်လူချစ်လူကင်းများမယ်။ငွေကြေးနဲ့ပတ်သက်ရင်တော့သူကကျဲပွင့်ခုနှစ်ပွင့်နှစ်မိတ်ဆိုတော့အိမ်ပြမကောင်းသောနှစ်မိတ်ဖြစ်တယ်။ဒါငွေကြေးနဲ့ပတ်သက်ရင်ကန်တာတာကောင်းတဲ့အချိန်ကာလဖြစ်တဲ့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေကြုံမယ်။နောက်ငွေကြေးနဲ့ပတ်သက်ပြီးတော့ဒါလက်ကောင်းတဲ့အချိန်ကာလဖြစ်ပါတယ်။နောက်ကျန်းမာရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအញ្ញံခိုက်တယ်မရှိဘူး။ကြည်ဒီမမအញ្ញံခိုက်တယ်မရှိဘူး။ကျန်းမာရေးနဲ့ပတ်သက်ပြီးတော့ကန်တာတာအထူးကောင်းတယ်။နောက်ပညာရေးကိစ္စ၊ပင်နှံနဲ့ပတ်သက်တဲ့ကိစ္စ၊စောင့်ဝဲပြေလိုမဲ့ကိစ္စတွေမှာထူးထူးခြားခြားလွယ်လွယ်ကူကူအောင်မြင်မဲ့ကန်တာတာမျိုးရှိပါတယ်။ကိုချစ်တဲ့လူသာကိုကူညီပံ့ပိုးပေးမှုတွေအများကြီးပေးတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေကအခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကံတာမှာဆိုရင်တော့ဝမ်းနည်းရခြင်း၊ပူဆွေးသောကရောက်ရခြင်းနှမိတ်ဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေရဲ့အခြေအားအလိုလိုနည်းနဲ့အဆင်မပြေထဖြစ်သွားတာလို့နောက်ရုပ်တရက်ကောက်ကငင်ကြီးနဲ့အဆက်အသွယ်တွေပြတ်တလို့ဖြစ်သွားတာလို့အဲ့လိုမျိုးတွေတွေးပြရတတ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေဟာဒီကာလမှာအလို့အတွက်သွေးမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စအခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနည်းနည်းလေးအညံ့အခိုက်လေးတွေကြုံရတတ်ပါတယ်။ဆိုတော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်အနီရောင်နဲ့နီညိုရောင်နဲ့ကောင်းပါတယ်။နောက်ထီထိုးတာတွေကံသမဲထိုးတာတွေကိုဝါသနာပါတဲ့တနင်္ဂနွေသားသမီးဆိုရင်ဖြစ်အစား၃စုံစားတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။မျက်တော်ပြချင်းကိုတော့မျက်ကြည့်ကိုအုံညွန့်သုံးဖို့အုံတော့ကောက်ဆွဲတို့အုံထမင်းတို့နောက်တစ်ခုမှတစ်ခုကတ်လူပူတော့ပြောဆူတော့မှအညံ့အခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေအတွက်အကောင်းဆုံးသောဒီကောင်းရမြတ်ကဆိုရင်တော့တနင်္ဂနွေနေ့နဲ့အင်္ဂါနေ့နဲ့ဖြစ်ပါတယ်။အဲ့တော့အကြောင်းစင်ကိစ္စကြုံတဲ့အခါအရေးကြီးတဲ့ကိစ္စတွေလှုပ်ဆောင်တဲ့အခါတနင်္ဂနွေသို့မဟုတ်အင်္ဂါနေ့မှာလှုပ်ဆောင်လို့ရပါတယ်နော်။ဒါတော့တနင်္ဂနွေသားသမီးများအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေတင်ဆက်ပေးနေတာပါ။တနင်္ဂနွေသားသမီးများအတွက်ဆရာကြီးဖိနေတဲ့ဆောင်းများအတွက်ဒုက္ခကျေပွင့်ကျေတော်နမိတ်ခံကြပေးကြတာဖြစ်ပါတယ်နော်။အခုတကားဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။တနင်္ဂနွေသားသမီးတွေရဲ့နံပါတ်1ကအလုတ်ကန်နဲ့ပတ်သက်တဲ့နမိတ်ကတော့ပေါ်ဆရာလက်ခံကြတယ်။ပေါ်ဆရာနမိတ်ကအင်ဗရာမကောင်းတယ်ပေါ့နော်။ပေါ်ဆရာရဲ့ခေါင်းပေါ်မှာ infinity တသိရှိတယ်။အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ရုပ်တရက်မပြောင်းလိမ့်မယ်နဲ့တောက်ကငင်ကနဲ့အောင်မြင်သွားတာအစဉ်ပြေးသွားတာမျိုးတွေဖြစ်တတ်တယ်။ဒါမှမဟုတ်တနင်္လာသားသမီးတွေဒီကာလမှာအကြောင်းမျိုးမျိုးနဲ့ထင်ကုန်နေတဲ့ကြံ့ကြာနေတဲ့ခက်ခဲနေတဲ့ကိစ္စတွေရှိရင်ရုပ်တရက်မပြောင်းလိမ့်မယ်နဲ့ဆိုသလိုပဲတောက်ကငင်ကနဲ့အစဉ်ပြေးသွားတတ်ပါတယ်နော်။အလုတ်တွေပါလေရုပ်တရက်မပြောင်းလိမ့်မယ်နဲ့ရရှိလာတတ်တယ်။တရင်ကောင်းတွေပါလေကြားရတတ်တယ်အဲ့တော့ဒီကလာမှာတော့တနင်္လာသားသမီးတွေကဘာလို့လဲအဆင်ပြေတတ်တဲ့အချိန်ကာလဖြစ်တယ်ဘလို့အဆင်ပြေမှလဲ surprise ဖြစ်တယ်ပေါ့နော်အန်ဟောစရာကောင်းလောက်အောင်အဆင်ပြေတဲ့ game မျိုးဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေကအလုပ်တွေနိုင်ငံခြားသွားတာတွေခကြီးသွားတာတွေနဲ့ပတ်သက်ရင်ထူးထူးခြားခြားအကျိုးပေးခြင်းကြံကောင်းခြင်းတွေအောင်မြင်ခြင်းတွေဖြစ်တတ်ပါတယ်နံပါတ်1ကတနင်္လာသားသမီးမိတ်ဆွေတွေထဲမှာပုံကိုယ်ပိုင်းတန်ရာတွေနဲ့ပတ်သက်ပြီးတော့အတိတ်ကဝင်နေတဲ့သူတွေဆက်သွယ်နေတဲ့သူတွေထိတ်ဆက်ပြီးတော့ကြိုးစားဆောင်ရွက်နေတဲ့လူတွေဆိုရင်ထူးထူးခြားခြားကြံကောင်းခြင်းအောင်မြင်ခြင်းတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်မတူညီတဲ့အသင်းအဖွဲ့တွေမတူညီတဲ့အတွေ့အခေါ်အယူအဆတွေရဲ့ကြားထဲမှာပေါင်းဆက်ပြီးတော့အောင်မြင်အောင်လုပ်ဆောင်နိုင်တဲ့အချိန်ကာလဆိုရင်လည်းမမှားပါဘူးနော်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့တပူးတယ်အယူကတ်ကြတယ်အယူကတ်ဆိုတော့အဲစိတ်ညစ်ရတယ်ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့ပူပန်ရတာတို့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာတို့ဆွေမျိုးသားချင်းတွေကိုကူညီထားတဲ့ကိစ္စတွေလက်လွန်ထားတဲ့ငွေကြေးတွေလွယ်လွယ်ကူကူနဲ့ပြန်တောင်းမရတာမျိုးတွေတုံ့ပြန်တတ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့အတိုက်အခိုက်အနှောက်အယှက်တွေမရှိပါဘူးနော်
အငွေချင်းနဲ့ပတ်သက်တဲ့ကန္တာတာမှာကျွန်တော်ဒွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကြပါတယ်။ဒွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကခင်ခေါ်တယ်ကြံ့ကြတယ်။ဒါပေမဲ့ယာကြီးပဲ။ငွေချင်းနဲ့ပတ်သက်ရင်အနေငယ်ခင်ခေါ်တတ်တယ်အနေငယ်ကြံ့ကြတတ်တယ်။ဒါပေမဲ့အဆင်ပြေနိုင်တယ်နော်။အဲ့တော့ကိုကဘာလုပ်ရမလဲ။ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေလှုပ်ဆောင်တဲ့အခါမှာကျွန်တော်လေဒွဲကောင်းကောင်းနဲ့လုပ်ပါနော်။ဒွဲကောင်းကောင်းနဲ့လုပ်မယ်ဆိုရင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးကတော့ the sun ဆိုတော့ naming gap ပေါ့နော်။ naming ရဲ့သဘောကထွန်းလင်းတဲ့သဘောတောက်ပါတဲ့သဘော။အဲ့တော့တင်းလာသားမီးတွေကကျမ်းမာရေးနဲ့ပတ်သက်ရင်အရန်ကောင်းပါတယ်။အလွန်ကောင်းပါတယ်။နော်ဘေဥပန်အန်ဒီရီလည်းခင်ပါနောက်တစ်ခုကပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကြော်စင်ဆိုတဲ့ကတ်ကြောင်တော့ကြော်စင်နမိတ်ကတော့တော်တော်လေးစိုးပါ။အဲ့တော့ရုပ်တရက်မပြောလိမ့်မယ်နဲ့ကိုသင်နေတဲ့သင်တန်းတွေရက်သွားတာတို့သင်တန်းကိစ္စတွေပြတ်သွားတာတို့စာမျိုးပွဲကမကြားတင်တဲ့သတင်းတွေကြားရတာမျိုးတွေဖြစ်တတ်ပါတယ်။အဲအခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့အမျိုးသမီးတွေခွဲပလာသုံးလုံးကိုကင်မြောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဆိုတော့အင်မတန်မှကောင်းတယ်။အောင်မြင်မှုရတာပေါ့။အဲ့တော့ဒင်းလာသားသမီးတွေညနာပွင့်တတ်တယ်၊ပန်းပွင့်တတ်တယ်၊ရွေးချယ်လူကင်များတတ်တယ်။နောက်အခြေအနေနဲ့ပတ်သက်ပြီးတော့ပေါင်းစည်းရတတ်တယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာကြိုဆင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့တင်းလာသားသမီးတွေပဲသူသားတွေကတော့ဒီကာလမှာရုပ်တရက်မပြောလင်းမဲ့နဲ့ကောက်ကငင်ကနဲ့ချင်းကုန်နေတဲ့ကိစ္စတွေ၊ကြံ့ကြံနေတဲ့ကိစ္စတွေအဆင်ပြေသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။အဲ့တော့တင်းလာသားသမီးတွေအတွက်အကျိုးပေးတဲ့အကောင်ကောင်းတဲ့အယောင်ပြောပါဆိုရင်ညီညွတ်အောင်ဖြစ်ပါတယ်။အဲ့တော့ဟိုကအကြောင်းစီကကိစ္စရှိတဲ့ကအဝိသားတွေအသုံးဆောင်နေဆိုရင်ညီညွတ်အောင်လေးတွေဝတ်ပါပါနော်။နောက်ခြေတော်လာတွေကန်တမ်းမဲ့တို့လာတွေဝါသနာပါတယ်တင်းလာသားသမီးတွေဆိုရင်၃စာ၃စုံစတဲ့နံပါတ်တွေကိုစာပြီးတော့တို့ပါ။ရသော်ပြချင်းကိုတော့မြန်ကြီးကိုအင်္ဂါနန်နဲ့ပတ်သက်တဲ့ဘန်းတွေအစားအသောက်တွေအသီးနှံတွေကတ်လူပူတော့ပြီးတော့ဆူတောင်းပါ။အင်္ဂါနန်ဆိုတော့တပေဘန်းတို့နော်။ဒေါ်စိန်တို့။နောက်ဆမူစာတို့ဇီးသီးတို့ဇီးယိုတို့ဒီတော့သူဒီသွားပန်းတော့ပေါ့နော်တခုမဟုတ်တခုဒါလွယ်ကူတဲ့ဟာပေါ့ကိုနဲ့လက်လန်းမီယာအားလေးတွေကတ်လူကူတော့ပြီးတော့ဆူတောင်းလိုက်ပါဒါကို့မှာကြည့်တဲ့အញ្ញံကိုက်တွေပြေပြောက်ပြီးတော့ကန်ကောင်းသွားတည်မှာဖြစ်ပါအဲ့တော့ဂျန်နလာသားသမီးတွေအတွက်အကျိုးပေးကောင်းဆုံးသောနေ့ရက်တွေကတော့အင်္ဂါနေ့ဖြစ်ပါတယ်နော်ဒီတစ်ပတ်တာကာလမှာအင်္ဂါနေ့ဒီဂျန်နလာသားသမီးတွေအတွက်ပြင်မှာကောင်းမွန်သောနေ့ကောင်းရက်မြတ်ဖြစ်ပါတယ်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်ရင်အင်္ဂါနေ့တွေလုပ်ပါအင်္ဂါနေ့တွေတောင်းရပါနော်ဒါတော့ကျွန်တော်၁၀ရက်နေ့ရနေ၁၄ရက်နေ့တင်းလာသားသမီးများအတွက်စီအိုင်းဟင်းနေဆိုရဲ့ဟောစဉ်ကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။တင်းလာသားသမီးများလည်းသူကကျက်ပွင့်ကျက်တော့ထိုင်အားကြောင့်ပြင်ခဲ့တာဖြစ်ပါတယ်နော်။အခုတကားဆက်လက်နားဆင်ရမှာကတော့တင်းလာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ကျဲဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်တဲတော့နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော်။အင်္ဂါသားသမီးတွေ၁၀ရက်ကနေ၁၄ရက်နေ့အတွင်းမှာတော့တဲတော့က9ကတ်တွေ့ပြီးသွားပြီဆိုတော့နံပါတ်1ကအင်္ဂါသားသမီးတွေရဲ့အလောက်ကိုင်အလောက်ကိုင်နဲ့ပတ်သက်ရင်ဖုန်ကြီးဆိုတဲ့နမိတ်ကြတော့ဗောနဖုန်ကြီးနမိတ်ကကြတော့ကေဘရာမကောင်းတယ်တော်တော်ကြီးကောင်းတယ်ရေကန်အသင့်ကြာအသင့်လို့ပြောရတော့တဲ့ဒီကောင်းသောအချိန်ကာလဖြစ်ပါတယ်အဲ့တော့အလောက်တွေလောလောကူကူရတတ်ပါတယ်နော်အခွင့်အရေးတွေလောလောကူကူရတတ်တယ်အထက်လူကြီးတရားသမားတွေရဲ့ချစ်ခင်မှုလို့ဂယုဆိုင်မှုလို့အလိုလိုက်မှုလို့ကုညီဖိမမှုတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ကဒီအချိန်မှာသင်္ဃာသားသမီးတွေအားဘာအခက်အခဲပဲတုံ့ပြန်ဘိုရင်းကြီးလို့ခေါ်တဲ့ရွှေတော်နှစ်ချောင်းရှိတဲ့အတွက်အခက်အခဲတွေကိုသူ့အတူပြေလည်သွားအောင်လှုပ်ဆောင်နိုင်မဲ့ကံကြမ္မာမျိုးရှိပါတယ်အဲ့တော့အလောက်ရခြင်းနဲ့သူလူလကူကူရတတ်တယ်အလုပ်ပြောင်းဖို့ကြိုးစားနေတဲ့လူနိုင်ငံခြားသွားဖို့ကြိုးစားနေတဲ့လူအထူးအပြင်ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေအလူအတန်းကိစ္စအဋိဌံကိစ္စဒါပညာသင်ကြားခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့ကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်အင်မတန်ကောင်းတဲ့အချိန်ကာလဖြစ်တဲ့အတွက်အင်္ဂါသားသမီးတွေဟာစိတ်ကိုယုံကြည်မှုနဲ့လှုပ်ဆောင်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့အတူတကွပူးပေါင်းပြီးတော့အလူကိစ္စတွေဆောင်ရွက်ရတတ်တဲ့အချိန်ဖြစ်ပါလူမှုရေးနဲ့ပတ်သက်ရင်အတိုက်အခံတွေမရှိဘူးအနောက်ချက်တွေမရှိဘူးအထူးအပြင်မိခင်တို့အမတို့အတော်တို့အဲသူတို့ရဲ့ကုဏီပံဖို့ပေးမှုကြောင့်ကိုယ့်ရဲ့ဒီဝကြကြီးမှန်ချက်တွေမှာပို့ပြီးတော့အောင်မြင်မှုရတည်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စကတော့အင်ပါယာကအေဂရစ်ကကြာပါ။အေဂရစ်ကကြာတော့ကောင်းလာဆိုတော့ကောင်းပါလေ။နောက်ငွေချင်းနဲ့ပတ်သက်လဲအင်္ဂါသားသမီးတွေကကြံစားတာကောင်းတယ်။ဒါပေမဲ့တခုတော့သတိထားရတယ်။အဲ့ဒါဘာလဲဆိုတော့ဖတ်ချက်တွေတော်တော်ကုန်နေတတ်တာပေါ့နော်။ငွေကုန်ကြေးကြတွေများတတ်တယ်။အဲ့တော့အင်္ဂါသားသမီးတွေကငွေဝင်လဲဝင်တယ်ခွဲလဲထွက်တယ်။ရလဲရတယ်၊ကုန်လဲကုန်တယ်။ပတ်စံလက်ထဲမှာမစုမိတာမျိုးတွေအဖတ်မတင်တာမျိုးတွေတော့ကြုံတတ်တဲ့အချိန်ကာလဖြစ်ပါကျမရည်နဲ့ပတ်သက်ရင်ကျဲပွင့်လေးပွင့်အဲ့တော့ကျမရည်အញ្ញံအကိုက်တွေမရှိဘူးပေါ့နော်သိချမ်းသာပြောချင်ရမယ်ဒီနိုင်နဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ကိုစူးစမ်းရင်စူးစမ်းသလောက်အောင်မြင်မှုရတတ်တယ်အောင်မြင်မှုကိုယ့်ရဲ့စူးစမ်းမှုရဲ့အသေးပွင့်တွေကိုခံစားရတတ်တဲ့အချိန်ကာလဖြစ်ပါအဲ့တော့အင်္ဂါသားသမီးတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ဆွမ်းအားကျင်တဲ့ကတ်ကြတယ်ဆွမ်းအားကျင်တဲ့ကတ်ကနည်းနည်းလေးအချင်းအကျကြုံရင်အခက်အခဲကြုံရင်ပြီးတော့မှအောင်မြင်မှုရခြင်းဖြစ်တတ်တာပေါ့နော်အဲ့တော့အင်္ဂါသားသမီးမိတ်ဆွေတွေမှာအခြေအနေပတ်သက်ရင်စိတ်ညစ်ရတတ်နောက်အိမ်တော်ရင်းနဲ့ပတ်သက်ရင်စိတ်ညစ်ရတတ်တယ်အဲ့တော့ကွဲကင်းရှိလားဆိုတော့ကွဲကင်းတော့မရှိဘူးရှင်းဆက်ပြီးတော့တွဲရမှာပေါ့နော်။ဘာကြောင့်စိတ်ညစ်ရတာလဲဆိုရင်အတ္တချင်းပြိုင်ဆိုင်မှုကြောင့်စိတ်ညစ်ရတတ်တယ်။သူ့အတ္တတွေကိုကို့နော်ဒီမှာပုံသွင်းပါဒီလိုမနေနဲ့ဒီလိုမတိုင်းနဲ့ဒီလိုမလုံးနဲ့အဲ့လိုမျိုးတစ်ချိန်လုံးကို့လွှမ်းမိုးတာလို့တစ်ချိန်လုံးကို့ချုပ်ကင်တာလို့အဲ့လိုမျိုးအဖြစ်ပြက်တွေကြုံတဲ့အတွက်စိတ်ညစ်စရာလေးတွေတော့ကြုံပြရတတ်ပါတယ်နော်။ဆိုတော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာအောင်ပြောပါဆိုရင်အစိမ်းအောင်ကောင်းပါလား။ဒီတော့ဓာတ်တွေကံတမ်းမဲ့တို့ဓာတ်တွေဝါသနာပါတယ်အင်္ဂါသားသမီးတွေဆိုရင်လေးကနန်းအကျိုးပေးတယ်ပေါ့နော်လေးစာလေးစုံလေအပူအဲ့ဒီကဏ္ဍတွေအကျိုးပေးပါတယ်။နောက်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသီးနှံတွေကျလူပူတော်ပြောဆိုတော့မှာ။ကျော်ပန်းတွေမှာဆိုတော့ရွက်လာပန်းပေါ့နော်။အစာအသောက်တွေထဲမှာဆိုရင်လက်ဖက်ရည်တို့လက်ဖက်တုပ်တို့အဲ့ဒါတွေတစ်ခုမဟုတ်တစ်ခုလမုံတို့ကျလူပူတော်ပြောဆိုတော့မှာ။အញ្ញံကိုက်တွေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်။
အင်္ဂါသားသမီးတွေအတွက်လေကောင်းရမြတဲ့ဘယ်နေ့တွေကောင်းလဲဆိုရင်ဗုဒ္ဓဦးနေ့ကောင်းမှာအဲ့တော့ကွာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေပေါ့နော်စာချုပ်စာတမ်းလက်မှတ်ရေးသွင်းမယ်ဘာဝယ်မယ်အိမ်ဝယ်မယ်စသဖြင့်အခုခုလုပ်မယ်ဘယ်နေ့လုပ်ရင်ကောင်းမလဲဆိုရင်ဗုဒ္ဓဦးနေ့ကောင်းမှာဗုဒ္ဓဦးနေ့တွေမှာလုပ်ဆောင်ပါအကောင်းဆုံးနေ့ရက်ဖြစ်ပါဒါတော့အင်္ဂါသားသမီးများအခုတခါတင်ဆက်ပေးခဲ့တာကတော့အင်္ဂါသားသမီးများအတွက်ဆရာကြီးဟိနေဆိုရဲ့ပေါ်စံကြီးပဲဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးနားဆင်ရမှာကတော့ပုံထူးသားသမီးများအတွက်ဆရာကြီးဟိနေဆိုရဲ့တပတ်စာဒုက္ခကျေပွင့်တဲတော့ပင်ပေါ်စံကြီးပဲဖြစ်ပါတယ်ဘလောက်ပဲကျွဲကလတ်ရှိခုပဲဖြစ်ဖြစ်ဒီမှာလူကကြောက်ခိုင်းနေတယ်သွန့်ခွာနေတယ်ရင်းခွေနေတယ်နမိတ်ဖြစ်ပါတယ်အဲ့တော့ပုံထူးသားသမီးတွေဟာကန္တရာကောင်းမကောင်းသိကန္တရာကောင်းတယ်အလောက်ကန်တွေအခွင့်ရေးတွေအခွင့်အရေးတွေမကောင်းလားကောင်းတာပေါ့တော်တော်လေးကောင်းတယ်အရန်ကိုကောင်းတယ်အဲ့တော့ဒါမဲ့အဲ့ကောင်းလာယူအလိုလိုနေနေအော်တိုမက်တစ်စိတ်ကုန်နေတတ်တယ်နင်းွေနေတတ်တယ်သူကမိသားစုမှာဘာပြဿနာမှမရှိဘဲနဲ့အိမ်မှာနေနေသိသိဖြစ်နေတတ်တယ်အလုပ်ထဲမှာဘာပြဿနာမှမရှိဘဲနဲ့အလုပ်လုပ်ချင်တဲ့တွေကုန်ခန့်နေတတ်တယ်အခွင့်အရေးတွေရမယ်မှန်သိပါရဲ့နဲ့ဟိုကစိတ်ပါပါလက်မပါဖြစ်နေတတ်တယ်ဒါဗုဒ္ဓဘုရားသမီးတွေအတွက်အထူးသတိထားရမယ်အခြေအနေဖြစ်ပါတယ်နော်အဲ့ဒါစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အခြေအနေဖြစ်ပါတယ်ဆိုတော့ရုပ်ဝတ္ထုနဲ့ပတ်သက်ရင်တော့အဲ့ဒါမှကောင်းတယ်အဲ့တော့အလုပ်ကန်တွေကောင်းနိုင်တယ်အခွင့်အရေးတွေရနိုင်တယ်အဖက်ဘက်ကနေပြီးတော့အဆင်ပြေခဲ့ရှိတယ်ဒါပေမဲ့တခုတော့သတိထားပါနော်အဲ့ဒါပါလဲဆိုတော့အဲ့ဒီအခွင့်အရေးတွေကိုကိုယ်ကိုယ်တိုင်ကစိတ်ပါလက်ပါနဲ့ကြိုးစားမှအားထုတ်မှအောင်မြင်မှုရမှာဖြစ်ပါတယ်သောဆွေမျိုးသားချင်းတွေမှာထော်လာကန်းလန်းနေတွတ်မကောင်းစမကောင်းလူတွေကြောင့်အနေငယ်ပြည့်ညစ်စရာလေးတွေကျုံပြရတတ်ပါတယ်လူမျိုးရဲနဲ့ပတ်သက်ရင်တော့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မဲ့ကံတရားမျိုးရှိပါတယ်ကိုယ့်မိတ်ဆွေတွေပေါင်းတဲ့တကယ်ချင်းတွေဟာနဲ့ကိုယ်နဲ့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မဲ့ကံတရားမျိုးရှိတယ်ငွေချင်းနဲ့ပတ်သက်ရင်တော့ဘုရားကပြောတယ်မလို့ချင်တာတော့ရမယ်ကံတရားမျိုးရှိပါတယ်ကိုယ့်ငွေတွေမလို့ချင်ပါဘူးဆိုရင်တော့ရနေတတ်တယ်ငွေချင်းနဲ့ပတ်သက်ရင်လည်းကံတရားကောင်းတယ်အရေးကြီးတာကိုယ်ကစိတ်ပါလက်ပါနဲ့လှမ်းပြီးတော့ဆွဲယူလိုက်ဖို့ပဲရှိပါတယ်ကြိုးစားအားထုတ်ဖို့ပဲလိုပါတယ်နော်တော့ကျမ်းမာရေးကျမ်းမာရေးတော့ကင်းပါဗျယံနမိတ်ပါနော်ဗျယံနမိတ်ကကျတော့အင်္ဂလမကောင်းတယ်ပေါ့တော့ကျမ်းမာရေးဆူဆူရောရောအញ្ញံကန်ကြီးရှိဘူးပေါ့နော်ဗုဒ္ဓဥသာသမီးတွေရတော့ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာ just အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုဆက်မှတ်ရတယ်တော့ဒီသင်တန်းတက်မလားဒီပြင်သာတင်မလားစတဲ့အရေးကြီးတဲ့ကိစ္စတွေကိုနောက်ဆုံးဖြတ်ပြီးတော့လောက်ကိုင်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အခြေအနေတော့နဲ့ပတ်သက်ရင်တော့ကျဲပွဲနှစ်ပွဲနဲ့ကျဲပွဲနှစ်ပွဲကို infinity နဲ့ပေါင်းတာလည်းနမိတ်ပါနော်ဒါကြောင့်မလို့ဗုဒ္ဓဥသာသမီးတွေကအခြေအနေတော့နဲ့ပတ်သက်ရင်ကန်တာတာကောင်းတယ်ညနာအရန်ပွင့်တတ်တယ်စမ်းပွင့်တတ်တဲ့အချိန်ကာလဖြစ်ပါအဲ့တော့မြင်းလူတိုင်းရောဟိုလူကအချစ်ဒီလူကအချစ်အဲ့လိုမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့ဒါဗုဒ္ဓဥသာသမီးများတွေကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါတယ်ဗုဒ္ဓဥသာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အယောင်ဆိုရင်တော့အဝါရောင်ကောင်းပါအဲ့တော့အကြောင်းသင်္ကန်းကိစ္စကြည့်တဲ့အခါအဝါရောင်လေးတွေဝတ်ပါအဝါရောင်လေးတွေစောင်းပါတော်တီတော့လာလေကံတမ်းမဲ့တို့လာလေကိုဝါသနာပါတဲ့ဘုရုသာသမီးတွေဆိုရင်ငါကနန်းကောင်းပါတယ်နော်အဲ့တော့ငါအစာငါအဆုံးတို့တော့ငါပူးနေတဲ့ကနန်းလေးအလားတူအကျိုးပေးပါတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဂျာလာပလင်းနံနဲ့ပတ်သက်တဲ့ပန်းလေးအစာတောက်လေးအသီးနှံလေးကတ်လူပုံစံပြောဆူတောင်းလို့ရပါတယ်ဂျာလာပလင်းနံပန်းဆိုရင်မင်းပြိုပန်းပေါ့နော်တော့ပဲမုံတို့ပဲပေါက်စီတို့ပေါက်စီတို့ပဲလော်တို့ပဲလော်တုတ်တို့ပဲပြုတ်တို့နော်အဲ့လွယ်လွယ်ကူကူပေါ့ကိုနဲ့လဲလန်းနေတဲ့ဟာတခုခုကတ်လူပုံစံပြောဆူတောင်းပါတို့ရဲ့အញ្ញံကိုက်တွေတည်ဆောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်အဲ့တော့ဘုရုသာသမီးတွေအတွက်တော့နေကောင်းရက်မြတ်ကဆိုရင်တော့ကျာလာပလင်းနေဖြစ်ပါလေအရေးကြီးတဲ့လုပ်ငန်းဆောင်တာတွေကျာလာပလင်းနေတွေမှာလုပ်ပါငွေပေးငွေယူလုပ်ငန်းတွေကျာလာပလင်းနေတွေမှာလုပ်ပါနော်စာချုပ်စာတမ်းလက်မှတ်ရေးထိုးတာတွေဆိုရင်ကျာလာပလင်းနေတွေမှာလုပ်နိုင်ပါဒါတော့ဘုရုသာသမီးများ၈ရက်နေရနေပြီးတော့၁၄ရက်နေဒီတပတ်တော်ကာလမှာတွေ့ကြုံရမယ်ဒါကြမှာအဆိုးကောင်းများအတွက်သုခကျေပွင့်ကျေတော်နမိတ်အကြပေးကြတာဖြစ်ပါတယ်နော်အခုတခါနာဆင်ရမှာကတော့ကျာလာပလင်းသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကဲဆက်လက်ပြီးတော့ကျာလာပလင်းသားမိများအတွက်ကျန်တဲ့နေရာနဲ့၁၄ရက်နေ့ဒီကံတမာဆက်ကြပေးမှာဖြစ်ပါတယ်။ဒါကြတော့လေးသားသမီးတွေအတွက်လည်းတင်းတော့ကံ၊ခုနကံပို့တာပေးပါမယ်နော်။အဲ့တော့ပထမဆုံးကြတာတဲ့နမိတ်ကကြတော့ The Star တဲ့ Star စာဒူဝင်ကျဲဆိုတဲ့နမိတ်ဖြစ်ပါတယ်။ဒူဝင်ကျဲဆိုတာလမ်းပြတဲ့ဖြစ်ပါတယ်။ Turning Top ပါတဲ့နမိတ်။အဲ့တော့ကြတာပလေးသားသမီးတွေရဲ့ကံတရားကိုလမ်းပြလွလွနေနဲ့လမ်းပြတဲ့အရာတွေပေါ်လာတတ်တယ်။ဒီကတော့အဲ့တော့အလုံးမကြည့်အကိုင်းမကြည့်ဘာလို့လဲလို့မှမသိဘူးလမ်းပြောင်းနေတဲ့ကျွန်တော်ရဲ့မိတ်ဆွေဂျာလာပလေးသားသမီးတွေဆိုရင် automatic လုံးစရာလုံးတယ်၊သွားစရာခရီးတွေအကြံကောင်းညံကောင်းတွေ automatic ပေါ်ပေါက်လာတတ်တဲ့အင်္ဂလာဖြစ်ပါတယ်နောက်တော့အနုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေ၊နောက် online shopping လုပ်နေတဲ့လုပ်ငန်းတွေလုပ်နေတယ်။ကျာလာပလေးသားသမီးတွေထူးထူးခြားခြားနာမည်ကုန်သတင်းကြော်ကြားတာတို့အောင်မြင်တာတို့ဖြစ်မဲ့အချိန်ကာလဖြစ်ပါတယ်။နောက်ရေချောင်းခရီးသွားလာခြင်းပေါ့။နောက်နိုင်ငံသားသင်္ဘောတက်ဖို့ကြိုးစားနေတဲ့အားထုတ်နေတဲ့ကျာလာပလေးသားသမီးတွေအတွက်လည်းအင်မတန်မှကောင်းတဲ့ကံတာမျိုးရှိပါတယ်။အဲ့တော့ကျာလာပလေးသားသမီးတွေအတွက်အဖက်ဖက်ကနေပြီးတော့စိတ်ချမ်းသာရခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းပြတဲ့နမိတ်ဖြစ်တဲ့အတွက်အင်တိုင်းအားတိုင်းလုပ်ကင်တင်ပါတယ်။အရေးကြီးတာတော့စိတ်ချမ်းကြနေပါတော့။သူကလမ်းပြကျဲဆိုတဲ့နမိတ်ဖြစ်တဲ့အတွက်ကျာလာပလေးသားသမီးတွေကစိတ်ချမ်းကြနေ။လမ်းပြောင်းနေတော့အလိုလိုနေတဲ့လမ်းကြောင်းတွေပေါ်ပေါက်လာတတ်တဲ့အင်္ဂလာဖြစ်ပါတယ်။ဓာတုတို့တာတွေ၊လသာတို့တာတွေ၊နေရာကောင်းကြတာတွေ၊ကိုယ့်ရဲ့နာမည်ကုန်သတင်းကြော်ကြတာတွေဒေတာပေါက်ဖြစ်တဲ့အင်္ဂလာဖြစ်ပါတယ်။နောက်ကွဲပေါက်နေတဲ့ဆွေမျိုးသားချင်းတွေနဲ့ရုပ်တရည်မမျှော်လင့်မဲ့နဲ့ပြန်လည်ပြီးတော့ဆုံးပြရတတ်တယ်။နောက်လူမှုရေးမှာအကျိုးဖြစ်ထွန်းတတ်တယ်။အဲ့တော့ကိုယ်နဲ့မိတ်ဆွေတွေပေါင်းနေတဲ့တကယ်ချင်းတွေနဲ့ကိုယ်နဲ့ဆုံသီးပြီးတော့လူမှုရေးကိစ္စတွေကိုအကြောင်းပြုပြီးတော့
ငွေကြေးအကျိုးအမြတ်တွေရတတ်တဲ့သင်္ကလာဖြစ်ပါတယ်။ဒါငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ဈာသာပတိသာသမီတွေဟာမပြောလိမ့်မယ်နဲ့စကားများရတတ်တဲ့အတိုက်ခံတွေပြောအပ်သွားတတ်တဲ့အငင်းကုန်တွေဖြစ်တတ်တယ်။ဒါကြောင့်မလို့ဈာသာပတိသာသမီတွေမှာငွေကြေးအပေးယူကိစ္စတွေငွေကြေးစင်းစရာနဲ့ပတ်သက်တဲ့ကိစ္စတွေကုမ္ပဏီပိုင်းငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တယောက်နဲ့တယောက်အငင်းကုန်တွေဖြစ်တတ်တဲ့သတိထားဖို့လိုအပ်ပါတယ်နော်။နောက်ဈာမကြီးကတော့ရုပ်တရက်မပြောလိမ့်မယ်နဲ့ ဖွဲ့စိတ်ကူတာခံရခြင်းတွေကြုံရတတ်ပါတယ်အသေးစားပေါ့နော်အသေးစားပေါ့အသေးစားပဲ။ဒါပေမဲ့ तू ကတရဘူးတရနမိတ်ကြတဲ့အတွက်အောင်မြင်မှုရတတ်တယ်အဲ့တော့ကျမ်းမာရေးဟာရုပ်တရက်မပြောလိမ့်မယ်နဲ့သေုံတေကန်ရောက်ပြီးတော့ဝက်စိတ်ကုသခံရတာမျိုးတွေတော့ကြုံတတ်တယ်သို့တော့အသက်အန္တရာယ်ကလွတ်မြောက်သွားတယ်ပေါ့နော်။နောက်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စသင်္ဍန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းနည်းနည်းလေးထက်ခက်ခက်ခက်ကြိုးစားပြီးတော့မှအောင်မြင်မှုရတတ်တဲ့သင်္ကလာဖြစ်ပါတယ်။နောက်ဂျာသာပတိသာသမီတွေအခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့နည်းနည်းတိုင်းပဲနော်တိုက်ခိုက်တာပေါ့နော်ဆွတ်ဆွဲတာပေါ့။အဲ့တော့တယောက်နဲ့တယောက်အတိုက်ခံဖြစ်တတ်တယ်တယောက်နဲ့တယောက်ဆွတ်ဆွဲပြောဆိုခြင်းတွေကြုံရတတ်တယ်တယောက်နဲ့တယောက်နင်းမှန်တယ်ငါမှန်တယ်ပေါ့နော်။ငင်းကုန်တာမျိုးတွေကြုံပြီးတော့အခြေအနေတော်ရင်းတွေမှာအဆင်မပြေမှုလေးတွေဖြစ်တတ်တယ်အိမ်တော်တွေဆိုရင်တယောက်မဟုတ်တယောက်အိမ်မောတွေဆင်းသွားတာလို့အိမ်မောတွေထွက်သွားတာလို့ကြုံတတ်ပါပဲ။ဒါကြောင့်လေသားမိတွေတော့အကျိုးပေးတယ်ကံကောင်းတဲ့အရာကတော့အပြာရောင်ဖြစ်ပါတယ်။အဲ့တော့အကြောင်းစီကကိစ္စချင်းအပြာရောင်လေးတွေဝတ်ပါဆောင်းပါ။နောက်ဒီလိုလာတဲ့ကံသမဲတို့လာတွေကိုဝန္ဒနာပါတဲ့ကြာသာလေသားမိတွေဆိုရင်6စ6စုံစတဲ့နံပါတ်တွေရှားပြီးတော့ထိုးပါ6ခုလို့လည်းရပါတယ်နော်။6ခုနေတဲ့ကံတို့6စ6စုံနဲ့စတဲ့ထိုးလို့ရပါတယ်။ရသပြချင်းကတော့မြတ်ကြီးကိုတောက်ကြံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေတက်လို့ဆိုတော့ပြီးတော့ပြောင်းပါ။တောက်ကြံနဲ့ဆိုတော့တတိပန်းဖြစ်တဲ့အရုပ်ကသီဟိုသေးတို့ကြားတို့နော်သစ်သီးတို့အဆင်ပြေတာပေါ့ကိုယ်နဲ့လဲလန်းမိတဲ့ဟာတစ်ခုခုကိုတို့ကတ်လို့ပူတော့ပြီးတော့ဆူတောင်းပါ။ဘာသာကြမ်းမိတွေတွေကလက်ကောင်ပြေလို့ရပါတယ်နော်။အဲဒါဆိုကိုယ်ကမကောင်းတဲ့ကန္တရာအညာကိုက်တွေပြေတော့ပြီးတော့ကောင်းကျိုးလို့ရတဲ့နာရရှိသေးမှာဖြစ်ပါလေ။နောက်ကြာပါပြီသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုလုပ်ဆောင်တဲ့အခါမှာတောက်ကြံနေတောက်ပါလေနော်။တောက်ကြံနေလုပ်ပါ။တောက်ကြံနေမှာစာချုပ်ချုပ်ပါ။တောက်ကြံတို့မှာအယောင်းဝယ်လုပ်ပါ။ဒါတော့အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဆရာကြီးဟိန်းနေဆိုရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြသားသမီးများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ကြသားသမီးများဆရာနေရနေပြီးတော့ဆက်လက်ရနေသည်ကျတော့ဖတ်ကြားပြီးမှာဖြစ်ပါတယ်နော်အဲ့တော့တောက်ကြသားသမီးတွေအတွက်ပထမဆုံးကြားလာတဲ့နမိတ်ကခွက်ပလား9လုံးတဲ့နမိတ်ဖြစ်ပါဒါလူတယောက်ရဲ့အချိန်မှာခွက်ပလားတွေ9လုံးတောင်တန်းစီနေတာပေါ့နော်အဲ့တော့မတူညီတဲ့ရတနာပြည်သီးတွေထည့်ထားတဲ့ခွက်ပလားပေါ့လိုချင်တဲ့ခွက်ကိုလှမ်းယူလို့ရတယ်ပေါ့အဲ့တော့တောက်ကြသားသမီးတွေဟာကန်တာတာကောင်းတယ်နော်တန်တာတာကောင်းတယ်ပါလို့ခြင်းလဲအဲ့လိုတော့မေးရမှာဘာရခြင်းလဲဘာဖြစ်ခြင်းလဲဘယ်လိုသွားမှာလဲဘာတွေမျောလင့်နေလဲအကုန်ရနိုင်တယ်ဒါပေမဲ့ तू ကလှမ်းမယူဘူးဗျာတောက်ကြသားသမီးတွေကလှမ်းမယူငေးကြည့်နေတာအဲတိတ်ထဲမှာတွက်နေတာဟိုခွက်ကလေးလှမ်းယူရင်ကောင်းမလားအဲဒီဘက်ခွက်ကလေးလှမ်းယူရင်ကောင်းမလားအဲ့လိုပြောဖြစ်နေတာတောက်ကြသားသမီးတွေတွေအလုံးကိုင်းနေအခွင့်အရေးတွေအခွင့်အလမ်းတွေများစွာလွယ်လွယ်ကူကူနဲ့ပေါ်ပေါက်တတ်ပါတယ်သူကလိုက်ချရတာမဟုတ်ဘူးအိမ်တိုင်းရောက်တော့ရောက်လာတဲ့အချိန်ကလာဖြစ်ပါတယ်ရေးကြည့်တာမတွေ့ဝေနဲ့တောက်ကြသားသမီးတွေကမတွေ့ဝေနဲ့ကိုလုံးမလို့စဉ်းစားတာလည်းအောင်ကြက်ကနေကောက်လို့လိုက်အဲ့ဒါဆိုရင်အောင်မြင်မဲ့ကံတာတာမျိုးရှိပါအဲ့တော့တောက်ကြသားသမီးတွေအတွက်အလုတ်ကိုင်းတွေအခွင့်ရေးတွေအခွင့်အလမ်းတွေကံကောင်းခြင်းတွေစိတ်ချမ်းသာရခြင်းတွေအကျိုးပေးခြင်းတွေဖြစ်ထွန်းခြင်းတွေအဲ့ဒါတွေအိမ်တိုင်းရာရောက်ရောက်လာတဲ့အချိန်ကာလဖြစ်ပါအဲ့တော့အရေးကြီးတာကတွေးမနေနဲ့ငေးမနေနဲ့ကိုယ်မှန်မှန်ကန်ကန်ပဲတစ်ခုခုရွေးချယ်ပြီးလုပ်ကိုင်းလိုက်မယ်ဆိုရင်တောက်ကြသားသမီးတွေအတွက်အောင်မြင်မှုရသည်မှာဖြစ်ပါနော်နောက်ဆွေးပြေးသားခြင်းတွေနဲ့ပတ်သက်ရင်လည်းအဝါရောင်ကျဲပွင့်ဆိုတော့ကောင်းတာပေါ့မိသားစုတွေစိတ်ချမ်းသာရခြင်းပူပန်တော့ကခင်းခြင်းတွေတုံးမဲ့လူမှုရေးနဲ့ပတ်သက်ရင်လည်းကျဲပွင့်ကိုးပွင့်ဆိုတော့ကောင်းတာပေါ့နာမည်ကြီးတာပေါ့လူချင်းလူကင်များတာပေါ့ပေါင်းသင်းသက်သက်တွေအစဉ်ပြေတာပေါ့နော်။နောက်ငွေကြီးနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လည်းကြည့်ပါအောင်နော်တော်တော်လေးကောင်းပါလေ။နောက်ခွက်ပလား၉လုံးနဲ့ပိုင်ဆိုင်မှုတွေရက်တွေမင်္ဂလာတွေကိုနောက်ထပ်ပြုထားတဲ့ကံတရာနမိတ်ဖြစ်ပါတယ်။နောက်တောက်ကြသားသမီးတွေငွေကြီးနဲ့ပတ်သက်ရင်လည်းကျွန်တော်မှာကံတရာကောင်းတဲ့စိတ်ချမ်းသာပြောချင်ရမယ်ကံတရာမျိုးရှိပါ။ညမကြီးညမကြီးကတော့ဖျားတာနာတာလေးတွေကိုယူဆိုင်ပါနော်။ရုပ်တရက်မပြောရမနဲ့ယာတီယာတီအကူအပြောင်းအပြားနာလေးတွေဖြစ်တတ်ပါ။နောက်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စသင်္ဍန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှောင့်နေခြင်းတန်ကြခြင်းရှေ့မရောက်ဘူးအလဲမှာတန့်နေတာပေါ့ဟိုဘက်ကလည်းမရောက်ဒီဘက်ကလည်းမရောက်အလဲမှာတန့်ပြီးတော့အဲ့လိုမျိုးဖြစ်နေတတ်တဲ့အင်္ဂလာဖြစ်ပါတယ်။နောက်ချေးရောင်းနေပတ်သက်ရင်တော့အင်္ဂလာကင်မရာကောင်းတတ်တယ်ပေါ့နော်။ကျေတူနဲ့လက်ထရခြင်းထိန်းရခြင်းပေါင်းသင်းဆက်ဆံရေးအိမ်တော်တွေတွေမှာအထူးအပြင်စီးပွားရေးနဲ့ငွေကြေးတွေခြေလှယ်ခြင်းတွေကြုံရတတ်တဲ့အင်္ဂလာဖြစ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အရောင်းတွေအပြူရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်။နောက်ဒီလိုလာတဲ့ကံသမဲတို့ရာဒီဝါဒနာပါတဲ့တောက်ကြသားသမီးဆိုရင်နှစ်သား၅သုံး၅သား၂သုံးစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။လက်စာပြခြင်းကိုရောမြတ်ကြီးကိုတင်းလာနဲ့ပတ်သက်တဲ့ပန်းကံကောပန်းတို့ခရေပန်းတို့ကော်ဖီတို့ကိတ်မုံတို့နော်ကော်ပြန်းလေးတို့အဲတခုမဟုတ်ခုလော်လော်ကူကတ်လူကူတို့ပြီးတော့ဆူတောင်းပါအညာကိုက်တွေကြေရောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်။တောက်ကြသားမိတွေတွေနေကောင်းရက်မြတ်ဘယ်နေ့တွေကောင်းဆုံးလဲဆိုရင်တင်းလာနဲ့ကြာသာပလေးနဲ့ကောင်းပါအဲ့တော့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တင်းလာနဲ့ကြာသာပလေးနေ့တွေမှာလုပ်ဆောင်လို့ကြားပါတယ်နော်။ဒါတော့တောက်ကြသားသမီးများ၈ရက်နေရနေပြီးတော့၁၄ရက်နေ့အထိဒီဘက်ကလာမှတွေ့ကြုံမယ်ကံကြမ္မာဆူကောင်းများအတွက်ဒုက္ခကျေပွင့်ဆဲရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်။ဒါကဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဇယ်လေးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါခင်ဗျာလိုက်ရန်ရှယ်လေးနဲ့လုပ်ပေးကြကြပါလို့လေးစားပါမယ်ခင်ဗျာခင်ဗျာစနေသားသမီးများပါဆက်လက်ပြီးတော့စနေသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာပါနော်စနေသားသမီးတွေအတွက်ပထမဆုံးကြားလာတဲ့ဇေရောနမိတ်ကဓာဘယင်ဆိုတဲ့နမိတ်ကြပါတယ်ဓာဘယင်နမိတ်ကကြတော့ဘယင်နမိတ်ဆိုတော့မကောင်းလားဆိုတော့ကောင်းတာ
အမေကင်းဆိုတာဘယင်နမိတ်ဖြစ်တဲ့အတွက်အကြီးကဲနဲ့ပြဿနာတက်တဲ့ညဒီကလာမှာအဖေချင်းအဖေနဲ့ပြဿနာတက်တဲ့အကြီးကဲနဲ့ပြဿနာတက်တဲ့နော်အလုပ်ထဲမှာဆိုရင်လည်းအလုပ်ကအကြီးကဲနဲ့ကိုယ်နဲ့အပြင်ပြင်လွဲမလာကြုံတက်တယ်ဒီကလာဒီကလာမှာစနေသားသမီးတွေဟာအကြီးကဲနဲ့ပတ်သက်ရင်ဂရုတိုက်ပါနော်အကြီးကဲနဲ့ပတ်သက်ကြောင်းသွားစိတ်ညစ်ရတာတို့နော်ကိုယ့်ရဲ့အခွင့်အရေးခွင့်လန်းတွေမှာအပိတ်ဆိုးလေးတွေဖြစ်သွားတာတော့အဲ့ဒါကိုကြုံရတယ်ပါနော်စနေသားသမီးတွေအတွက်သူကဓာတ်နမိတ်ဖြစ်တဲ့အတွက်ပြဿနာကိုရှင်းရတယ်အဲ့တော့ကိုယ့်ပြဿနာကိုရှင်းရမှာပဲအဲ့ကိုယ့်အကကဲကိုကိုကျော်လွှားမှအောင်မြင်မဲ့ကံတရားမျိုးရှိပါနောက်စနေသားသမီးတွေဒီကလာမှာပတ်တည်ရှိပါနော်စွန်စားပါရရဝင်ဝင်လောက်ဆောင်ပါပြောဆိုပါဧကမုတ်ကြအောင်မြင်မှုရမယ့်အချိန်ကာလဖြစ်ပါတယ်။နံပါတ်1ကဆွေးမျိုးသားချင်းတွေနဲ့ပတ်သက်ရင်လည်းပဲကံတရာကောင်းပါတော့။ဒီသားသူကံတရာတွေမှာကောင်းတယ်။လူမှုရေးကတော့ကောင်းဆုံးပဲ။လက်လက်ပါတဲ့။လက်လက်ဆိုအာချစ်သူကိစ္စတွေဝိုင်းဝိုင်းနေတာပေါ့။အလိုအချက်ဒီလိုအချက်လူမှုရေးအတိုက်ခိုက်တွေကင်းဒီတိလူကင်းတွေများနော်ပေါင်းရင်းသက်သာရေးတွေအဆင်ပြေအားမျိုးတွေဖြစ်တတ်ပါ။ငွေကြေးနဲ့ပတ်သက်ရင်လည်းပဲကိုရင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းတွေရနေပြီးတော့ပေါင်းပြောင်းအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့သိချမ်းသာရခြင်းနဲ့ကံကောင်းခြင်းနဲ့အောင်မြင်ခြင်းတွေတွန်းရတတ်ပါ။နောက်တစ်ခါကျွန်တော်တို့ကျမ်းမာရေးပေါ့နော်။ကျမ်းမာရေးကကမ္ဘာလုံးနှမိတ်တော့အကောင်းဆုံးပေါ့။ဒေါက်တာနေသားသမီးတွေကကျမ်းမာရေးညံ့ကိုင်းမရှိဘူး။နောက်သင်္ဍာရီနဲ့ပတ်သက်တဲ့ကိစ္စတွေသင်္ဍာရီနဲ့ပတ်သက်တဲ့ကိစ္စတွေမှာဟိုကညီဝယ်ပြီးတော့မှနှောင့်နေတာလို့ကြံ့ကြာတာလို့ဖြစ်တတ်ပါ။အဲ့တော့သင်္ဍန်းတက်ဖို့သင်္ဍန်းတက်မယ်သင်္ဍန်းတက်မယ်သာမွေးပြေမယ်တောင်းတက်မယ်အဲ့လိုစဉ်းစားရင်စဉ်းစားရင်လည်းမလုံနိုင်တာမျိုးတွေဖြစ်တတ်ပါ။နောက်စနေသားသမီးတွေအခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့စိုးရိမ်ကူပတ်မှုတွေညပြီးတော့မှအဆင်ပြေသွားတတ်ပါနော်စိတ်ပူပြီးတော့မှအဆင်ပြေသွားတာလို့သိုးရင်တကြီးဖြစ်ပြီးတော့မှအဆင်ပြေသွားတာလို့အဲ့တော့သူတို့ကစနေသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာသိုးရင်တရားစိတ်ပူတရားတွေကြုံတတ်တယ်သို့တော့ကိုသိုးရင်တို့ကိုစိတ်ပူတို့မဖြစ်ဖြစ်နဲ့ပြန်ပြီးတော့အဆင်ပြေသွားတာမျိုးတွေကြုံရတတ်ပါအဲ့တော့စနေသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပဲအနဲ့ရောင်နဲ့အလောင်းနဲ့ကောင်းပါတယ်နောက်တီတို့တာတွေကံသမဲတို့တာတွေဝါသနာပါတယ်စနေသားသမီးတို့ရင်ခွန်စားနေသောနေစားခွန်နေသောစတဲ့နံပါတ်တွေကိုဆက်ပြီးတော့ထိုးပါရသော်ပြားချင်းကိုတော့မြတ်ကြီးကိုစနေနေ့နဲ့ပတ်သက်တဲ့ပန်းဆိုရင်တော့နှင်းစီပန်းတို့နောက်ဂျန်ပေါ့လို့နော်နိုတမင်းတို့နိုဆန်ပြုတ်တို့သွားလို့တို့နော်ဒီကောတို့ကတ်လို့ကတော့ပြတော့ဆူတော့မှအញ្ញံခိုက်တွေပြတော့ပြီးတော့ကောင်းကျိုးလိုရကဏ္ဍရရှိပါတယ်မှာဖြစ်ပါတယ်။နောက်စနေသားသမီးတွေအတွက်အကျိုးပေးကောင်းဆုံးတော့နေ့ရတော့စနေနေ့နဲ့စနေလာနေ့ဖြစ်ပါအဲ့တော့ကို့အတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်စနေနေ့လုပ်ပါစနေလာနေ့လုပ်ပါပို့ပြီးတော့အကျိုးပေးကံကောင်းအောင်ဖြစ်စေမှာဖြစ်ပါတယ်နော်သောမရိဇိနမရူပယညမညာဝိဒပစီနပစီယောဇိယောနိကာဓမ္မာဇိယသမုဒ္ဒရူပာနောဝိဒပစီနပစီယောဘာဝဇောရာဘာနောဝိဒပစီနပစီယောသဘာနသကုညနာဒါရူပယဒံဝတိဇရမနောဝိဒပစီနပစီယောသောဒာနသောဒဝညနာဒါရူပယဒံဝတိဇရမနောဝိဒပစီနပစီယောအနာရကနာဝဉာဏဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောဇိဝဉာဏဇိဝဝဉာဏဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောခန္ဓာရကဝဉာဏဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောရူပနာသကုဝဉာဏဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောသဒ္ဒနသောဝဉာဏဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောခန္ဓာရကနာဝဉာဏဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောသဒ္ဒနသောဝဉာဏဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောပုရဘယေနကဝဉာဏဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောဘဝနာတရနာကနာယမနာအာဒေပုရဘယေမနောဓာရီယာဒံဥပနိသတ္တမာနအောဝိဒပစီနပစီယောသံဝေနိဒီယမနောဓာရီသာမနောဝဉာဏဓာရီသာဝိဒံနိသံဝေမနောဓာရီယာသာမနောဝဉာဏဓာရီယာသာဒံဥပနိသတ္တမာနအောဝိဒပစီနပစီယောသီယာနိဒီရောနိဒီ